မင်္ဂလာပါတောင်းတီဝီကနေကြိုဆိုလိုက်ပါတယ်တနေကုန်နီးပါးကြာပြင်းထန်ခဲ့တဲ့မူဆယ်တိုက်ပွဲအတွင်းမြန်မာစစ်တပ်ဘက်ကထိခိုက်ကြဆုံးမှုများပြားပြီးစစ်လက်နက်ခဲရနဲ့အုံဆောင်ပစ္စည်းများတင်းစီရမိတဲ့တရင်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တောင်းပြည်နယ်တပ်မဟာတီစီဒေတာမူဆယ်မြို့နယ်ဆယ်လန့်ကျေးရွာအုပ်စုနာထန်ရွာနဲ့ခေါင်ရာကျေးရွာနီးမှာဩဂတ်လ၂ရက်နေ့နနက်10နာရီကနေညနေ4နာရီခွဲအချိန်ထိမြန်မာစစ်တပ်နဲ့တောင်းအမျိုးသားလူမျိုးရေးတပ်မတော် PNLA တို့တနေကုန်နီးပါးကြာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။အဲ့ဒီမှာမြန်မာစစ်တပ်လက်အောက်ခံတပ်မကိုကိုခမရ၄နှစ်တုံညစကခနှစ်ခလာရ၄၆တိ၄နှစ်တင်းနဲ့နမ်ခမ်မြမပီတုစစ်တို့ပူပေါင်းပြီးတောင်မျိုးသားလူမျိုးရေးတပ်မတော် DNA ရှိရာတို့ထိုးစစ်ဆင်တိုက်ခိုက်လာတဲ့ဖြစ်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပါတယ်။အဲ့ဒီနောက်မြန်မာစစ်တပ်ဘက်မှထိခိုက်ကြဆုံးမှုများပြားပြီးသူတို့ပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။တိုက်ပွဲတွင်းမှာမြန်မာစစ်တပ်နဲ့ပီတိုစစ်ဘက်က10ဦးတေဆုံးပြီး13ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါ့အပြင်တို့ရဲ့စစ်လက်နက်သုံးဆောင်ပစ္စည်းအများများကိုလည်းတအားမျိုးသားလူမျိုးရေးတပ်မတော် DNA ကတင်စီရမိထားပါတယ်။တင်စီရမိတဲ့စစ်လက်နက်နဲ့သုံးဆောင်ပစ္စည်းများကတော့ RPG တလက် RPG 7ဘုံဒီ20လုံး MA1 တလက် AK81 တလက် 60 မမဒေါင်တစ်ခု 81 မမဒေါင်တစ်ခု 81 မမဘုံဒီ40လုံးဆက်လက်တလက်ကြီးစံ 5,000 တောင်းဆက်တွေ့ရေးဆက်ကြီးတလုံးနဲ့အခြားသုံးဆောင်ပစ္စည်းများကိုလည်းတင်စီရမိထားပါတယ်ဇူလိုင်လ23ရက်နေ့ကနေဩဂတ်လ2ရက်နေ့ထိတာမျိုးသားလူမျိုးရေးတပ်မတော် TNLA နဲ့မြန်မာစစ်တပ်တို့ကြားစုစုပေါင်းတိုက်ပွဲ9ကြိမ်ဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲတွင်မြန်မာစစ်တပ်နဲ့ပီတူစစ်ဘက်က25ဦးတေဆုံးပြီးတော့28ဦးဒဏ်ရာရရှိခဲ့ပြီးတဦးကိုတော့ TNLA ကအရှင်ဖမ်းဆီးရမိထားတယ်လို့သိရပါတယ်။ကျွန်တော်ကမိုင်ဖခရပါဒီတင်းကိုတော့ PSFF TNLA လွတ်မြောက်နယ်မြေတနင်္လာကနေတင်ဆက်ပေးထားတာဖြစ်ပါတယ်ခင်ဗျာ။